တရုတ်ဆောင်သီရိရှင်တန်ကသူမရဲ့တာဝန်လေးကိုစက်တင်ဘာလ22ရက်နေ့မနက်9နာရီကရန်ကုန်ဝီတိုရီယာစည်းရုံမှာအောင်မြင်စွာမွေးဖွားနိုင်ခဲ့ပါတယ်။အသက်ရှိတဲ့လူသားတိတိလေးမွေးလာရောမယ်ဆိုတဲ့ခန်းစားချက်ကဘဝမှာတစ်ခါမှမခံစားဘူးတဲ့ခန်းစားချက်မျိုးပါလို့သီရိရှင်တန်ကရေးသားပြောဆိုခဲ့ပါတယ်။MC ပရိသတ်ကြီးရဲ့တရုတ်ဆောင်သီရိရှင်တန်ကသူမရဲ့တာအုပ်လေးကိုစက်တင်ဘာလ22ရက်နေ့မနက်9နာရီကရန်ကုန်ဝီတိုရီယာစည်းရုံမှာအောင်မြင်စွာမွေးဖွားနိုင်ခဲ့ပါတယ်။တာလီရဲ့ခန္ဓာကိုယ်အလေးချိန်ဟာ10ပေါင်ရှိတယ်လို့သိရပြီးမိခင်ရောကလေးပါကျန်းမာရေးကောင်းမွန်လျက်ရှိပါတယ်။မမွေးမိရပိုင်းအလိုတော့ကလည်းသူမရဲ့ခံစားချက်တချို့ကို Facebook ကနေရင်ဖွင့်ပစ်ခဲ့ပြီးအသက်ရှိတဲ့လူသားတိတိလေးမွေးလာတော့မယ်ဆိုတဲ့ခန်းစားချက်ကဘဝမှာတစ်ခါမှမခံစားဘူးတဲ့ခန်းစားချက်မျိုးပါလို့သီရိရှင်တန်ကရေးသားပြောဆိုခဲ့ပါတယ်။သီရိရှင်တန်ဟာသူမရဲ့သားလေးမမွေးဖွားမီကိုဝင်ဆောင်ချိန်ကလေးကကလေးနဲ့ပတ်သက်တဲ့ကျန်းမာရေးအသိပညာပေးဗဟုသုတတွေနဲ့ကိုဝင်ဆောင်အလှပုံရိပ်တွေကို Facebook လူမှုကွန်ရက်မှာမကြာခဏတင်လေးရှိပါတယ်။မမွေးမိရပိုင်းအလိုတော့ကလည်းသူမရဲ့ခံစားချက်တချို့ကို Facebook ကနေရင်ဖွင့်ပစ်ခဲ့ပြီးအသက်ရှိတဲ့လူသားတိတိလေးမွေးလာတော့မယ်ဆိုတဲ့ခံစားချက်ကဘဝမှာတစ်ခါမှမခံစားဘူးတဲ့ခံစားချက်မျိုးပါလို့သီရိရှင်တန်ကရေးသားပြောဆိုခဲ့ပါတယ်။တားလေးကသူမတို့မိသားစုရဲ့မြတ်တရောင်ကြီးအလေးနန်းလေးပါလို့ဆိုတဲ့သီရိရှင်တန်ကတားလေးရဲ့နာမည်ကို Race လို့အမည်ပေးထားကြောင်းလည်းသိရပါတယ်။သီရိရှင်သက်နဲ့ခင်မိုးကိုစောမှုဒီတို့ဟာ2021ခုနှစ်နိုဝင်ဘာလ17ရက်နေ့မှာလက်ထပ်ထိမ်းမြခဲ့ကြတာဖြစ်ပါတယ်။သီရိရှင်သက်တို့ဇနီးမောင်နှံဟာ COVID First Wave ကာလမှာဖူးစာဆောင်ခဲ့ကြတာဖြစ်ပြီးစိတ်သဘောရကောင်းတဲ့အမျိုးသားဖြစ်လို့သူ့ရဲ့အချစ်ကိုလက်ခံလိုက်တာပါလို့သီရိရှင်သက်က MC နဲ့အင်တာဗျူးမှာပြောခဲ့ပူပါတယ်။ဟောသူကစမင်းမပါတာလေးတစ်ခုပါပဲစိတ်နှလုံးကောင်းပါတယ်ကို။ဟုတ်ပြီတက်လာတော့လည်းဝိုင်းပြောကြတယ်တည်းဗာဟဲ့ကတော်ကြီးလူစပင်မပါဘူးဗာညာဆိုတာလေအော်လို့စပင်ပါတာမပါတာအရေးမကြီးပါဘူးလို့စိတ်နှလုံးကောင်းမြတ်ဖို့ပဲလို့လေနော်ဒီဆိုလည်းစိတ်နှလုံးကောင်းမြတ်တဲ့လူပဲတရားလေးစားရယ်ဘာလို့လဲဆိုတော့စိတ်နှလုံးကောင်းမှအရင်ကကောင်းစားရယ်လေဒီကွာလင်းရောက်ထွက်လာပြီးရောဟိုဟုတ်ကွာလင်းဝင်တဲ့အချိန်မှာဒီဝန္နာကနေပြီးတော့အောက်ကိုရောအဲ့လိုမျိုးကြည့်လို့ရတယ်သူနဲ့ဆိုရင်ဒီလိုဗလန်နာကနေအောက်ကနေပြီးအလိုပဲအဝေးကနေပြီးတော့ပဲချိန်ပြရတာပေါ့ပြောမယ်ဆိုရင်ဗီဒီယိုကောကြီးခေါ်ပြီးတော့သူကအဲ့အောက်မှာသူလက်သက်လို့မရဘူးကိုလည်းဆင်းလို့မရအောင်ဟုတ်ပါတော့တင်ဝင်နေရဆိုတာလေနော်အဲ့လိုမျိုးတွေလုပ်ရတယ်ပေါ့ဒါလေးတွေကတော့အမှတ်တရပါပဲပြီးတော့ COVID မှာဗီဇာဖြစ်တာဆိုတော့မကောင်းမှန်းပြောရင်ဘယ်စားတော့ဆိုင်မမလည်းချိန်ပြလို့မရဘူးညီမလည်းတော်လို့မရဘူးဘာလဲ message နဲ့တရလား message အော်ပြီးတော့ဆိုတော့ညနာလည်းတေးစားလို့မရအဲ့လိုလေဒီသားစုကဟိုတီးလို့လိုမျိုးပုံမှန်မိသားစုပါပဲအလိုအရင်ချမ်းသာပြီးတော့ဟိုလိုမျိုးဘယ်တော့မကြည့်တဲ့ချမ်းသာတဲ့မိသားစုမဟုတ်ဘူးပုံမှန်မိသားစုပါပဲဟိုကိုယ့်ကိုသူ့ရဲ့အဖေမိနာမည်ဆက်ပေးတယ်မောင်မနာမည်ဆက်ပေးတဲ့အချိန်မှာအမေကလည်းအရင်ချစ်ပြီးတော့သူ့သမီးလေးတယောက်ကိုပြီးကိုချစ်တယ်ဆိုပြီးခံစားရတယ်ခံစားရတယ်အဖိုးကအစအရင်ချစ်တယ်လို့ပြောတော့မိသားစုကြီးညီမကြီးကစကိုအရင်ချစ်တာခံစားရတဲ့အခါကျတော့အော်အရင်ဟိုမှာသိချင်တာပြတော့မိသားစုပေါ့နော်အကြောင်းမို့လို့တီရီယာဟောသူ့ကိုဟိုလက်ချက်ဖို့ကြည့်တီရီယာဆုပ်ခတ်လိုက်တာပါဟောအရင်စိတ်ချမ်းသာပြန်ကောင်းတဲ့အခြေရေးပါကြွားတာမဟုတ်ပါဘူးတကယ်စိတ်ချမ်းသာပါတယ်တကယ်ဟောအရင်မကြောက်ရမယ်ဒါမှစိတ်ထဲမှာတော့အရင်ခံစားရတယ်ဘာလို့ကိုလည်းအရှိမတွေ့ကြုံရှိခဲ့ပို့ရဲဆိုတော့ဒီတယောက်ကကိုယ့်ပေါ်မှာတကယ်ကိုဘယ်လိုချစ်ချင်းမေတ္တာနဲ့ချစ်လဲဆိုတော့တကယ်အတွင်းနှလုံးသားထဲမှာခံစားသိမြင်နိုင်တာပေါ့နော်ဆိုတော့အရှိမလည်းကိုလည်းဟို single boy နဲ့နေခဲ့တာမဟုတ်ဘူးလေ relationship ကတော့လူရရှိခဲ့ပူတာပဲဒါလေးစားမလို့ပါဘူးပြတာတာပါဒါပေမဲ့ဒီတယောက်ရဲ့စိတ်ရည်ကကိုယ့်ပုံမှာဘယ်လိုရှိလဲဘယ်တယောက်ကဘယ်လိုရှိလဲဆိုတာတကယ်ခံစားမှုရဲ့သူကသိရလေဟုတ်ဒီ relationship ပေါ့ရဲ့ကျင်နေပါတယ်ဟုတ်ပေါ့ရှုပ်ရှင်တဲ့ဗီဒီယိုစကားတွေများစွာမှာတရုတ်ဆောင်ရိုက်ကူးဖြစ်ခဲ့တဲ့သီရိရှင်တန်ဟာပြီးခဲ့တဲ့2016ခုနှစ်မှာရုပ်ရှင်မြိုက်ကူးကျင်တော့တဲ့အတွက်တရုတ်ဆောင်အလုပ်ကနေနားခဲ့ပါတယ်နောက်ပိုင်းနှစ်တွေမှာအနုပညာလှူရှာမှုအနေနဲ့ဓာတ်ပုံကြော်ညာနဲ့ online live series လက်ခံရင်းဖြတ်သန်းပြခဲ့တဲ့သီရိရှင်တန်ဟာခရီးသွားအတွေ့အကြုံကိုပြန်လည်ဝေမျှပြတဲ့ travel blogger အလုပ်ကိုလည်းလုပ်ကင်ခဲ့ပါတယ်